မလေးတိုင်းဒေသကြီးကျောက်ဆဲခရိုင်ကျောက်ဆဲမြို့မြစ်တာကိုပိုင်းထပ်တန်းကြောင်မှာပညာရေးကျုံစုပွဲပွဲနဲ့ပရိသတ်ကာပွဲကိုဇန်နဝါရီလ23ရက်ညနေ3နာရီခွဲကမြစ်တာကိုပိုင်းထပ်တန်းကြောင်အားကစားခမ်းမမှာကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်။အခမ်းအနားမှာကျောက်ဆဲမြို့မြစ်တာကိုပိုင်းထပ်တန်းကြောင်မှာကျောင်းသားကျောင်းသူလေးများကအပြိုတော်တချင်းနဲ့ကပ်ပြဖျော်ပြဖွင့်လှစ်ပေးခဲ့ပြီးမြစ်တာကိုပိုင်းထပ်တန်းကျောင်းတည်ထောင်သူဆရာမကြီးဒေါ်သင်းပြတ်ကျူကကျောင်းသားကျောင်းသူများအားအသိမဲ့ပြုဂုဏ်ပြုပေးခြင်းဖြစ်ပါကြောင်းခစ်စနစ်နဲ့အညီထူးချွန်တဲ့ကျောင်းသားကျောင်းသူများမွေးထုတ်ပေးလျက်ရှိပါကြောင်းမိဘဆရာများဝိုင်းဝန်းကြိုးပမ်းဆောင်ရွက်မှုအတွက်အောင်မြင်မှုရရှိခြင်းဖြစ်ပါကြောင်းထူးချွန်တဲ့ကျောင်းသားကျောင်းသူများမွေးထုတ်ပေးရေးဆက်လက်ဆောင်ရွက်သွားကြရန်အမှားတကားပြောကြားခဲ့ပြီးဆရာကြီးဦးတင်မဝင်းကနှွေရသည်မှာစတင်တင်ကြမဲ့ပညာရေးစနစ်အကြောင်းရှင်းလင်းပြောကြားခဲ့ကြောင်းသိရပါတယ်။အဲဒီနောက်မှာတော့ကျောက်ဆဲမြို့မြစ်တာကိုပိုင်းထပ်တန်းကျောင်းတည်ထောင်သူဆရာကြီးဦးစိုးခိုင်ဆရာမကြီးဒေါ်သင်းပြန့်ယူမြို့နယ်ပညာရေးမှူးဆရာကြီးဦးအေးလင်ကျောင်းဆရာမကြီးဒေါ်လလအေးနဲ့တာဝန်ရှိသူများက2020နဲ့2023ပညာသင်နဲ့တက္ကသိုလ်ဝန်ထမ်းမှာဂုဏ်နှုန်းရရှိအောင်တင်ကြားပေးခဲ့ကြတဲ့ဆရာကြီးဆရာမကြီးများတက္ကသိုလ်ဝန်ထမ်းမှာဂုံတို့ရចောင်းသားចောင်းသူများလူရည်ကျုံစုရចောင်းသားចောင်းသူများမြို့နယ်ခရိုင်တိုင်းဘိုးအစ်စ်မှာစုရရှိရတဲ့သူများ2023 2024ပညာသင်နှစ်မှာဗတ်စုံထူးချွန်တဲ့ဆရာဆရာမများအားစုများတည်တည်ပဲ့ချီးမြှင့်ကြပြီးចောင်းသားចောင်းသူလေးများကလောကအာမန်မမပတိန်သူကဲပဲကဲပဲမေတ္တာဖြန့်မှလန်းဆန်းမယ်ရှမ်းရုံးမရဲ့အိုးစီတန်းချင်းနင်းဒီလှလှလေးလှတော်သားနဲ့ရွှေမန်းသူနဗန်းဇံကက်ချင်ချင်းလှကပါမြေထမင်းမိမိစားကျင်တဲ့လက်ဒီထာဝရသစ္စာစတဲ့ဒေသချင်းနေနဲ့တီတီကပြဖြိုပြေးပေးခဲ့ကြောင်းသိရပါတယ်ဟုတ်မင်္ဂလာပါရှင်ကျမကတော့မြစ်တာကိုပိုင်းတထန်ကျောင်းတီထောင်အုပ်ချုပ်သူဆရာမကြီးဒေါ်သင်းပြင်းကျူဖြစ်ပါတယ်ရှင်ကျမတို့ဒီနေ့ပွဲလေးကတော့ကျမတို့ကျောင်းရဲ့ပဒေသာကာပွင့်နဲ့စုပွဲပွဲလေးခမ်းနားဖြစ်ပါတယ်အဲဒီနေ့ကဆိုရင်ကျမတို့အဲကလေးတွေပေါ့နော်ထူးချွန်ထင်မြင်တဲ့ကလေးတွေကိုဂုံပြူတဲ့အခမ်းအနားလေးလည်းဖြစ်တယ်လို့ကလေးတွေရဲ့အကအလှပဒေသာတွေကိုလည်းကျမတို့ဖျော်ပြရင်းနဲ့မှဒီပွဲလေးကိုကျင်းပခြင်းဖြစ်ပါတယ်ကလေးတွေကအဲအခြေခံနုပညာအကအလှတွေကိုလည်းတေချာနီးစနစ်ကြကြကတ်တက်တယ်ကနိုင်တယ်ဆိုတာလေးကိုလည်းပြသတဲ့ပွဲလေးဖြစ်တယ်လို့အဲမနစ်က2023မှာပညာသင်နှစ်မှာထူးချွန်ကျောင်းသားကျောင်းသူအားလုံးကိုဂုံပြူတဲ့အခမ်းအနားလေးလည်းဖြစ်ပါတယ်ရှင်မင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့မောင်ဖြိုးသပိုင်ဆိုပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ကအခုလက်ရှိမြေတာကျောင်းမှာကိုပိုင်းထထန်းကျောင်းမှာပညာသင်ကြားနေပါတယ်ခင်ဗျာကျွန်တော်ကတော့2023ပညာသင်နှစ်မြို့နယ်ကျောက်ဆယ်ခရိုင်ကိုစားပြုလူရည်ကျုံပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ကအခုလိုခရိုင်တိုင်းမြို့နယ်ဘိုးဝါတာမကပဲအခုလိုကျောင်းရင်းစုပေးပွဲမှာလည်းလူရည်ကျုံစုကိုပေးခဲ့တဲ့အတွက်နော်ရင်တွင်းရလေလဲလက်လက်လေလေကိုဂုဏ်ယူပွဲမျှဝေမိပါတယ်ခင်ဗျာနောက်နှစ်တွေမှာလည်းအဲ့လိုဆက်ပါအောင်လို့လည်းကျွန်တော်ကြိုးစားသွားမှာမျိုးလို့ပြောကြားလိုပါတယ်ခင်ဗျာကျွန်တော်ကတော့မေတ္တာကိုပိုင်းထထန်းကျောင်းမှာပညာသင်ကြားနေရဲ Grade 1ကျောင်းသားလေးမောင်ကောင်းသားနေဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ပညာရေးကျုံစုပွဲပွဲနဲ့ Breda ကဝဲမှာကချင်တိုင်းရင်းသားအနေနဲ့ကပြဖေဖေးခဲ့ပါတယ်ကျွန်တော်တို့မေတ္တာကိုပိုင်းထထန်းကျောင်းမှာထူးချွန်သူတွေတည်တည်နဲ့ပြပတ်ဆောင်ပညာတော်တဲ့သူတွေကိုကျောင်းသားကျောင်းသူတိုင်းကိုလည်းပျော်ရွှင်အောင်ထားပြီးတော့ကျောင်းသားကျောင်းသူတိုင်းလည်းပျော်ရွှင်ရပါတယ်သူတွေကိုလည်းစုတည်တည်ချီးမြှင့်ပြီးတော့ကျောင်းသားကျောင်းသူတွေဝမ်းသာပျော်ရွှင်ရအောင်လည်းအဲကပ္ပဖြိုပြီးခိုင်းတဲ့အတွက်ကျောင်းသားကျောင်းသူတွေပို့ပြီးစူးစမ်းလာအောင်ထူးချွန်ထွက်မြတ်လာအောင်ပို့ပြီးရောပီတိဖြစ်လာပါတယ်ကျောက်ဆေခရိုင်ပြန်ဆက်ကပြေပို့တာဖြစ်ပါတယ်ရှင်